که تیمونه دو تا ماله گوشای بده چاغای بده چاغای بده تو ایام بده တောင်ချီကြီးကလမ်းစုံကိုရောက်ပါပြီ။တောင်လေးလုံးလမ်းစုံကနေမောင်းလာတာပါ။ဟိုတောင်ချီရွာလေးကိုဝင်တဲ့လမ်းပေါ့။အဲ့ဒီလမ်းဘေးပင်ညာမှာကျွန်တော်တို့တွေ့တဲ့ခန့်လေးတွေကိုကျွန်တော်တို့ကြိုက်သွားမှဖြစ်ပါလေ။လူရည်ဒီတုန်းကတော့ကျွန်တော်ကောင်းတဲ့လမ်းပါ။အခုတော့ဘိုးရည်ဆိုတော့အခုတွေ့တဲ့အချိန်မှာဘွက်ဒီဘွက်ဒီဖြစ်နေတယ်။အဲတောင်ချီကြီးရွာလေကွင်းနဲ့လေကွင်းနဲ့ကြီးတဲ့မှာရှိတဲ့ရွာပေါ့။ကျွန်တော်တို့လူကဲဝါဒနာအဲ့တပ်ပြည်ရောက်သွားတာအခုတချုံမဲကြီးရဲ့ဒီအပင်ကဒီလိုတန်းကြီးသုံးပင်လမ်းကြီးရဲ့ဒီလိုအမြင့်အုပ်ရက်တပင်နောက်ပြီးတော့အချိဖက်မှာတကယ်အဲ့ဟိတ်တောင်းမဲမှာသုံးပင်အဲ့ပင်မှာညာကြီးငင်လားသူကဆွဲလို့ရမလားဆွဲလို့ရတယ်အဲ့ကြီးစီအမှန်များဆုံးအဲ့ပြုံးလားအဲ့ပြုံးပါပါတော့ကောင်းပါသူကကျွန်တော်တို့ရွှေရင်တိမ်ပဲသွားတဲ့လမ်းမှာခက်ရှိတဲ့နေရာကိုလမ်းမြုံပေးပါလေဗျာအတော်တော့ကလည်းသူကိုဘာပူစားအိမ်ကိုသူညှို့မေးလိုက်တာပါပုဂ္ဂိုလ်ကလည်းလဲနေပါလားလမ်းညော့လမ်းညော့ဒီလမ်းညော့ပါလမ်းညော့ပြစ်နေပြီအဲ့တော့ဝါသနာပါရဲ့သူတွေသူ့ဆိုင်နေမှာပါလေပြေစုံအေးပြေစုံအေးတို့ဘူးနှွေးဆိုင်လမ်းစုံလေးမှာပါကျွန်တော်တို့နှစ်ယောက်ကအခုတောင်ချီကြီးရွာနေရွာမောက်ကိုရောက်ခဲ့တယ်ရွာမောက်ကကိုဘာပူစားအိမ်မှာသူ့အကြောင်းလေးကိုဒိုကူမန်ထရီရိုက်တယ်ဒီမှာလည်းငှက်တွေရိုက်တယ်အဲသူကြွေးတဲ့အင်းရိုးရနော်အင်းရိုးရသူမင်းကြီးတွေအားကြည့်ပြီးတော့ပြန်ထွက်လာတယ်အဲကောင်းပွားဟဲ့လားအပြိုးညွန်နဲ့နောက်တလမ်းပေါ့ငှက်တွေပေါ့ဒီနေ့ဒီကလမ်းပတ်သွားမယ်ရွှေရင်တိန်သွားတဲ့လမ်းကိုကျွန်တော်တို့ပေါင်းနေပါပြီဗျာဟေးကြည်လိုက်စမ်းပါကဘာကြည့်လာပါနေတာရောင်စုံပန်းဖွေးများနဲ့ကြည်ငယ်မယုံနိုင်နဲ့ယဉ်ကျေးမှုချစ်စရာကောင်းတဲ့ရိုးရာကွဲပြားတဲ့တလေးစရိုက်တွေပါ Hey ကြည်လိုက်စမ်းပါကဘာကြည့်လာပါအမေရာရောင်စုံပန်းပွင့်များနဲ့ကြည်ငယ်များနေထိုင်ရာလူဘဝများကောင်းတဲ့ရိုးရာထူးခြားတဲ့ကလေးစရိုက်တွေပါ